MPB နဲ့အဆင်မပြေဘူးဆိုတဲ့ကောလာဟာရတွေကိုဖြေရှင်းလိုက်တယ်ဂျူပီတာနဲ့ပွဲစဉ်ကနေမရဲ့မော်ဆန်နဲ့ဖန်တီးမှုပြည်ထောင်စုမင်္ဂလာပါခင်ဗျာမြန်မာဘလော့ဖောင်ရဲ့အားကစားအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ် PSG တိုက်စစ်ကစားသမားတွေဖြစ်ကြတဲ့ MPB နဲ့နေမတို့ဟာတယောက်နဲ့တယောက်အဆင်မပြေဖြစ်နေကြတဲ့ဆိုတဲ့ကောလာဟာရတွေထွက်ပေါ်နေကြတာဖြစ်ပါတယ်ဒါပေမဲ့မနေ့ကကစားခဲ့တဲ့ Champions League အုပ်စုပွဲစဉ်မှာတော့ဒီကောလာဟာရတွေဟာချက်ပြောင်းငှက်ပြောင်းဖြစ်ကုန်ပါပြီချန်ပီယံလိအုပ်စုအဖွင့်ပွဲစဉ်ဖြင့် PSG ဟာဂျူမေနက်ကိုအိမ်ကွင်းမှာလက်ခံကစားခဲ့ရာနေမှာ MPB တို့ရဲ့မော်ဆန်ဆန်တွဲလုံးတွေနဲ့အတူ2ဂိုးတကိုးဆိုတဲ့ရလဒ်နဲ့နိုင်ရရှိခဲ့ပါတယ်။ PSG နဲ့ဂျူမေနက်တို့ဟာ1998ခုနှစ်နောက်ပိုင်းဥရောပပြိုင်ပွဲအဆင့်မှာပထမဆုံးအကြိမ်ထိပ်တိုက်တွေ့ဆုံခဲ့ကြတာလည်းဖြစ်ပါတယ်။ PSG ဟာပွဲစ5မိနစ်မှာတင်ဥဆောင်ကိုစတင်ရရှိခဲ့ပြီးဒီကိုကတော့နေမနဲ့ MPB တို့ရဲ့မော်ဆန်နဲ့တွဲလုံးကနေတဆင့်ရရှိခဲ့တာဖြစ်ပါတယ်။နေမကဂိုးဧရိယာထိပ်အကျော်လောက်ကနေအသာအရာကလော့တင်ပေးလိုက်တဲ့ဘောလုံးကို MPB ကဂျူမေနက်နောက်ခံလူတွေအကြားကနေချိန်သားကိုက်ပြေးထွက်သွားပြီးညာကြီးဘောလီကန်ချက်ဖြင့်သွင်းယူသွားခဲ့တာဖြစ်ပါတယ်။ဒီနေ့ဘောလုံးရာသီမှာနေမနဲ့ MPB တို့ဟာတယောက်နဲ့တယောက်အဆင်မပြေမှုတွေရှိနေတာကြောင့်အဝေးလဲကန်အတွင်းအချင်းများနေကြတယ်ဆိုတဲ့ကောလာဟာလာတွေထွက်ပေါ်နေသူဖြစ်ပါတယ်။ဒါပေမဲ့လည်းဂျူမေနက်ရဲ့ပွဲစဉ်မှာသူတို့နှစ်ဦးဟာဘာပြဿနာမှမဖြစ်ထားကြောင်းမော်ဆန်နဲ့တွဲလုံးတွေနဲ့တက်တီပြလိုက်တာပဲဖြစ်ပါတယ်။ဆိုရှယ်မီဒီယာထက်ကပရိသတ်တွေကလည်းဒီသွင်းကိုကိုကြည့်ပြီးသူတို့နှစ်ဦးကိုချီးကျူးစကားဆိုခဲ့ကြပါတယ်။ပြည်သူတို့ကနေမနဲ့ MPB တို့ရဲ့ကွန်ဘိုကပြန်ပတ်အသင်းတွေအတွက်မျှတမှုရှိမှာမဟုတ်ဘူး။သူတို့နှစ်ယောက်ပေါင်းစပ်မိရင်ဘာတွေဖြစ်လာနိုင်လဲဆိုတာလုံးပြလိုက်စမ်းပါလို့ပြောဆိုသွားခဲ့ပါတယ်။နောက်တစ်ခုကလည်းဂျူမေနက်အနေနဲ့ဒီကစားသမားနှစ်ယောက်ကိုရက်တန့်နိုင်မှာမဟုတ်ဘူး။ဒါတော့မက်ဆီမပါသေးဘူး။သူတို့နှစ်ဦးပဲရှိသေးတယ်လို့ပြောဆိုသွားခဲ့ပါတယ်။အခြားပြည်သူတို့ကလည်းအချို့လူတွေကသူတို့နှစ်ဦးကိုမခေါ်နိုင်မပြောနိုင်တဲ့သူတွေဖြစ်လို့ဆက်တွေခင်ပြီးပြောနေကြတယ်။အဲ့ဒါတွေကမှားယွင်းနေတယ်ဆိုတာဒီပွဲမှာတက်တည်ပြလိုက်တာပါပဲလို့ပြောဆိုသွားခဲ့ပါတယ်။အဲ့တော့ PSG ဟာပွဲချိန်22မိနစ်မှာဒုတိယမြောက်ဦးဆောင်ဂိုးကိုထပ်မံရရှိခဲ့ပြီးဒီဂိုးကိုတော့ Hakimi ရဲ့ဖြတ်တင်ပေးပို့မှုမှတဆင့် MPB ကသွင်းယူသွားခဲ့တာဖြစ်ပါတယ်။ဂျူမေနက်ရဲ့တလုံးလဲသောခြေပါဂိုးကိုတော့ပွဲချိန်53မိနစ်မှာမကန်နီကသွင်းယူပေးခဲ့တာဖြစ်ပါတယ်။ MPB ရာဒီနေ့ဘောလုံးရာသီအစမှာ Real Madrid ကိုပြောင်းရွှေ့တော့မယ်ဆိုပြီးသတင်းတွေကြီးနေခဲ့တာဖြစ်ပါတယ်။ဒါပေမဲ့အဆုံးသတ်မှာ PSG နဲ့3နှစ်တန်းရှိတဲ့စာချုပ်မှာလက်မှတ်ရေးထိုးခဲ့ပါတယ်။စာချုပ်တွေရာ MPB ကကမ္ဘာဘောလုံးလောကရဲ့လစာအများဆုံးကစားသမားဖြစ်လာခဲ့သလိုအသင်းရဲ့ဘုံအဖွဲ့ဝင်တဦးကဲတို့အာဏာကိုလည်းရရှိခဲ့ပါတယ်။ဒါကြောင့်ပရိသတ်တို့က MPB ကိုမွေမက်တယ်ဆိုပြီးဝေဖန်ခဲ့ကြပါတယ်။ဒီရာသီမှာ MPB အပြင်နေမှာမက်ဆီတို့ဟာလည်းပုံစံကောင်းနေပြသထားတာကြောင့် MMM တိုက်စစ်အတွဲရဲ့အကောင်းဆုံးပုံစံကိုမကြခင်မြင်တွေ့ရတော့မှာဖြစ်ပါတယ်။သူတို့သုံးဦးဟာပြိုင်ပွဲဆုံး6ပွဲကစားပြီးမှသွင်းဂို15ဂိုးသွင်းယူပြီးဂိုးဖန်နီမှု10ချိန်ထိပြုလုပ်ထားနိုင်ပါတယ်။ PSG အနေနဲ့ MMM တိုက်စစ်အတွဲရဲ့ခြေစွမ်းပြမှုနဲ့အတူဒီရာသီမှာပထမဆုံးချန်ပီယံလိဂ်ဘလောက်ကိုရယူသွားနိုင်မလား။မြန်မာဘလော့ဖောင်ပရိသတ်ကြီးကဘလို့များထင်မြင်မိပါကလေး။ Comment မှာဝင်အောင်ဆွေးနွေးပေးသွားလို့ရပါတယ်။